ပရိသတ်များအားလုံးပဲမင်္ဂလာပါရှင်စတားစင်တွေရဲ့မွေးနေ့ဆုတောင်းအစီအစဉ်ကားနေပြီးတော့ပရိသတ်တွေအားလုံးကိုကျေးဇူးလိုက်ပါရှင်ဒီနေ့ဇူလိုင်လ3ရက်နေ့မှာမွေးဖွားခဲ့တဲ့နာမည်ကြီးအညီပညာရှင်တဦးကတော့ကမ္ဘာကျော်ဟောလီဝုဒ်ရဲ့အကြောင်းမဖြစ်တဲ့အရှင်မင်းသားကြီးတွန်ခရုစ်ရဲ့66နှစ်ပြည့်မွေးနေ့ဖြစ်ပါရှင် တွန်ခရုစ်ကိုတော့1962ခုနှစ်ဇူလိုင်လ3ရက်နေ့အမေရိကန်နိုင်ငံနယူးယောက်ပြည်နယ်စီရာဂျူးစ်မြို့မှာမွေးဖွားခဲ့ရာဖြစ်ပါတယ်။တွန်ခရုစ်ကအသက်62နှစ်ပြည့်ပြီဖြစ်ပေမဲ့မထင်ထားရတဲ့အောင်ငယ်ရွယ်စဉ်ကလိုပဲနှုတ်ပြခံရတဲ့အတွက်မင်းကလေးပရိသတ်တွေရဲ့အသေးစိတ်မင်းသားကြီးတစ်ယောက်လည်းဖြစ်ပါတယ်။တွန်ခရုစ်ရဲ့နာမည်ရင်းကတော့တောမတ်ခရုစ်မာဘိုဒါ4ဖြစ်ပါတယ်။အသူကအ
endless love ဆိုတဲ့စကားမှာပေါင်ရသေးုံဆောင်ခဲ့ပါတယ်အဲဒါပေမဲ့တွန်ခရုဆိုပြီးတော့ပရိသတ်တွေရဲ့ပစက်ဖြားမှအရေးပန်းစားခဲ့တဲ့စကားကတော့ risky business ဆိုတဲ့စကားပဲဖြစ်ပါတယ်။အဲဒီနောက်မှာတော့ Token, Mission Impossible, Zed Risha, Minority Report, Night and Day, Dallas Samurai, Wild the Lodge, Edge of Tomorrow, The Mummy စတဲ့အရှင်စကားပေါင်းများစွာနဲ့ကမ္ဘာကျော်အရှင်မင်းသားအဖြစ်လူကြိုက်များလာခဲ့ပြီးတော့တကမ္ဘာလုံးမှာလည်းဝင်ဝင်အများဆုံးရရှိတဲ့စကားတွေအနေနဲ့စံချိန်တင်ခဲ့ပါတယ်။တွန်ခရုရဲ့ထူးခြားချက်ကတော့အနေအများရဲ့ Stand စဝင်ခန်းနေမှာတော့မှstand driver ကိုမသုံးဘဲနဲ့ကိုရိုင်းပေါင်တရုပ်ဆောင်ထားဖြစ်ပါတယ်။မြန်မာပြည်သက်တွေခြားထဲမှာလည်း Tom Cruise ကိုရိုင်းရုပ်ရှင်ထုတ်လုပ်သူအဖြစ်နဲ့ပေါင်ရကိုထားခဲ့တဲ့ Mission Impossible ဆိုတဲ့ Spy Action Series တွေလည်းအမြင်မှုအများကြီးရရှိခဲ့တာဖြစ်ပါတယ်။ Tom Cruise ရဲ့အခြေအမှကတော့ Mimi Roger, Nicole Kidman နဲ့ခိတ်ဟွန်းဆိုတဲ့ဇနီးဟောင်းသုံးယောက်ရှိပြီးတော့သူတို့တွေဟာလည်းတရုပ်ဆောင်မင်းသမီးတွေပဲဖြစ်ပါရဲ့ရှင့်။ Tom Cruise မှာကသမီးလေးနှစ်ယောက်ရဲ့သားလေးတစ်ယောက်ရရှိပြီးတော့လက်ရှိမှာတော့ Single အဖြစ်နဲ့ပဲဘဝကိုဖျက်ဆီးနေတာဖြစ်ပါရဲ့ရှင့်။ဘာတွေပါတွန်ခရုစီနေကြောက်တဲ့အသက်62နှစ်ပြည့်မွေးလေးကစပြီးတော့နောင်နေပေါင်းများစွာတိုင်းကျန်းမာချမ်းသာစွာနဲ့ချစ်ရတဲ့အလူပညာအလုပ်တွေကိုဆက်လက်လှုပ်ဆောင်နိုင်ပါစေလို့အစားချန်တွေကနေပြီးတော့အဆုမကောက်တောင်းပေးလိုက်ရပါတယ်ပရိသတ်တို့ကကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်မွေးလေးစုဝန်လာပြီးပေးပို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည့်နေ့ရက်တောင်းဆိုလိုသည့်အမည်နေရက်လိပ်စာမွေးလေးရှင်အမည်နေရက်လိပ်စာအသက်အလားတူပုံ၅ပုံနဲ့အတူစတာချန်နဲ့ Facebook Page ရဲ့ Messenger မှာလည်းတောင်းဆိုနိုင်ပါတယ်မွေးနေ့စုံမလာရဲ့ကိုအချက်လက်ကျေးဆုံးစွာနဲ့မွေးနေ့မရောက်ခင်၃ရက်အလိုကြိုတင်ပေးပို့ကြဖို့ကိုလည်းပရိသတ်တွေအားလုံးကိုမေတ္တာရခံချင်ပါတယ်ရှင့်ဒီနေ့မှကြာရောက်တဲ့မွေးနေ့ရှင်တွေအားလုံးပဲဒီနေ့မွေးနေ့ကစပြီးတော့စိတ်ချမ်းသာခြင်းကိုယ်ရည်ကျန်းမာခြင်းနဲ့ကျေးဆုံးပြီးတော့ရှိတ်ဆက်လျှောက်ရမယ့်ဘဝခီးလမ်းမှာလည်းအမြင်မှုများစွာကိုရရှိနိုင်ကြပါစေလို့စားချင်တဲ့ကနေပြီးတော့အဆုမကောင်တောင်းပေးလိုက်ရပါတယ်ရှင့် bye bye